ဒီနေ့ဆိုကြရင်မြန်မာရုံမြင်သံကြားမှာဥကျော်တန်လင်းနဲ့တော်မြင့်မြောင်လေးစသီးပေါင်းတယ်လေဒီတဲခုဆောင်မှာပဲရှိတယ်လို့သိရတဲ့အတွက်ကျမတို့ရှိုက်ကူးရဲ့အဖွဲ့သားတွေဟာပါရောက်တိတ်ဆုံတင်ကြပါတယ်မြေပြေတော်မှာပထမဦးဆုံးဆုံးပါတဲ့အကယ်မီပွဲမှာအကယ်မီအစီအစဉ်တင်ဆက်ခြင်းများတို့များအဖြစ်အတူတကွတာဝန်ထမ်းဆောင်ရတာသူသူကြီးသားဖြစ်သွားခဲ့ကြပြီမြေပြေတော်မှာဒုတိယအကြိမ်ဆုံးပ
့တော်မြတ်မြတ်ဝင်းတို့မှာယခုနေပြည်တော်မှာတတိယအကြိမ်ကျင်းပတဲ့အကယ်ဒမီပွဲမှာတော့ရှင်သွေးလေးရတော့မှာဖြစ်ကြောင်းသိရလို့ဝမ်းမြဝမ်းသာဖြစ်ကြရပါတည်းရဲ့အကယ်ဒမီလေးမွေးပါမွေးရယ်ဘုန်းတော်တော်တော်မြို့မနေနာမည်လည်းလို့ပို့သူပွဲရတယ်အမဒီကိုတည်တဲ့ဆိုရယ်ပေါ့ဘယ်ကိုဝဲဘလာရလဲဝဲ၅လားဝဲကိုဝဲ၅လားဆိုရယ်အဲ့ဒီနှစ်နှစ်ပြည့်နှစ်ပတ်လည်လောက်ပါဝဲမှာတော့အဲ့ဒီပေါ်လားဟုတ်ပါလားမေတ္တာမေတ္တာမေတ္တာဆောင်းလာတော့ဘူဂျူရိတ်ကမေပေါ်နေတာဩနှစ်ပြည့်ပါပထမနှစ်ကတော့အကယ်ဒမီကူးစားဒုတိယနှစ်ကအကယ်ဒမီပြင်ဆင်ခြင်းတတိယနှစ်ကအကယ်ဒမီကျင်းသွင်းကျင်းသွင်းအဲ့